ကြည်ပန်းကုမ္ပဏီမှာတင်ဆက်ပေးနေတဲ့ပုံမှန်ကျန်းမာကောင်းမွန်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ဖို့အတွက် Healthier Life Facebook Page လေးနဲ့မိတ်ဆက်ပေးကြပါရရှင်။ဒီ Healthier Life Facebook Page မှာဆိုလို့ရှိရင်ကျန်းမာရေးနဲ့ပတ်သက်တဲ့ပုံမှန်သတင်းတွေကိုဆင်ဆက်မပြတ်တင်ဆက်ပေးသွားမယ်အပြင်ပုံမှန်ကောင်းမွန်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ဖို့အတွက် Like Channel ကိုလည်းဖော်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီ Healthier Life Facebook Page လေးကို Like and Share လုပ်ထားပေးဖို့အတွက်တိုက်တွန်းပြနေရှင်။ Seafarm Caring for Wellbeing.